This is a video record for day 3 and day 4, lesson 3. No? So the video can day 3 and day 4 double. Day 3 don't want to be the record on the audio. No? Day 4 ne pang lesson 3 to cool record on the So the lesson 3 match the shadow part the solution HTML and what about formatting test format text ဖြစ်တဲ့ဥပမာစာလုံးလေးတွေကိုဘိုးလောက်တာတို့ underline တာတို့စလုံးစောင်းလေးလောက်တာတို့ပေါ့တချို့ Microsoft Word ဒီ PowerPoint တွေမှာပါတယ်လို့ပြောရတယ်နော်ဆိုဒီ learning objective ဆိုတဲ့စာလုံးဆိုဘိုးပါတယ်ဆိုဒီရဲ့ website page တွေမှာဆိုလို့ရှိရင်လည်းအဲ့လိုမျိုး format ဘယ်လိုလုပ်မလဲပေါ့ text တွေနောက်တစ်ခါကျတော့ line breaks နဲ့ line break ပေါ့နော်စာကြောင်းတချို့HTML မှာက concept တစ်ခုရှိရပေါ့နော်block နဲ့ inline ဆိုပြီးနောက်ကြတစ်ချက်ပြန်ရှင်းပြပေးမယ်တချို့ tag တွေကတကြောင်လုံးအပြည့်ယူသွားတာဥပမာ paragraph tag ပေါ့ paragraph p ထဲမှာထားလိုက်ပေါ့တစ်လုံးလေးရေးနှလုံးလေးရေးနောက်ထပ် p တစ်ခုထပ်ယူတယ်ဆိုတော့နောက်တစ်ကြောင်ဆင်းသွားတယ်နော်နောက်ထပ်တစ်ကြောင်ဆင်းရလေနော်ဆိုအဲ့လိုမျိုးဆိုတချို့က block လို့ခေါ်တယ် block level tag လို့ခေါ်ပါနော် block level element ပေါ့inline ကကြတော့ကက်လျက်ပေါ့တချို့ tag တွေဆိုလို့ရှိရင်ရေးလိုက်လို့ရှိရင်တစ်လုံးနောက်ထပ်သူ့နောက်ကလာတဲ့ tag တွေကသူ့ဘေးမှာကက်သွားတဲ့ပုံစံပေါ့နော်ဆိုအဲ့နောက်ကျရင်တစ်ချက်ပြန်ပြောပြမယ် concept ကblock နဲ့ inline ဆိုပြီးလို့ရှိရင်concept လေးရှိနော်ဆိုအဲ့ဟာတော့တည်ထားရမယ် basic ပေါ့အခုပေါ့ထားလိုက်ပါတော့ကျတော့ဒီ paragraph tag ထဲမှာရေးလိုက်တယ်ဆိုလို့ရှိရင်စာပိုင်းမလားစာပိုင်းဆိုလို့ရှိရင်ဥပမာဒီနားလောက်မှာပေါ့ paragraphစာပိုင်းထဲမှာ line လေးဆင်းချင်တယ်ပေါ့နော်ဆိုအဲ့လိုမျိုး line break တွေပြီးလို့ရှိရင်ခေါင်းစဉ်ရဲ့အောက်မှာဒီလို line တာတာတွေပေါ့အဲ့လိုဆိုရင်ဒီလိုမျိုး horizontal line တွေဘယ်လိုဆွဲမလဲပေါ့နော်ပြီးရင် bullet list ဆိုတာဒီကျတို့ဒီရလေဒါကလည်း bullet list ပဲနော်ဒါ bullet list ပေါ့ဒီလိုမျိုး list လေးတွေနဲ့ဟာ bullet list တွေဘယ်လိုပေးမလဲ number list ကကြတော့ဒီကျတို့တချို့ list တွေကဒီလိုသွားတယ်နော်ဒါမှမဟုတ်ရှင်လည်းရောမကနန်းနဲ့1 2 3 or abc ပေါ့နော်ဆိုအဲ့လိုမျိုးဒါဒီလိုမျိုးအစင်လိုက်သွားရတဲ့ list တွေကိုကြတော့ number list လို့ခေါ်တာနော်ဒီလိုမျိုးပုံ dot ဒီလို cycle ပုံလေးတွေတို့ဒီလို square ပုံလေးတွေတို့ icon ပုံလေးတွေနေကြတော့သူကကြတော့ bullet list လို့ခေါ်ရပါတော့ဆိုအဲ့လို list တွေကျတော့ HTML tag တွေသုံးပြီးဘယ်လို create လုပ်မလဲပေါ့နော်အဲ့ဒါတွေကဒီ lesson မှာပါလိမ့်မယ်နောက်ဆုံး assignment တွေကတော့ my favorite thing ဆိုတဲ့ assignment တွေပါမယ်ပေါ့နော်အခုဒီ lesson မစခင်မှာဆိုလို့ရှိရင်ရှေ့ lesson မှာသင်ခဲ့တဲ့ဟာပေါ့နော်ဆိုရှေ့ lesson မှာဆိုရင်ကျတော့ HTML ဆိုတာဘာလဲစတင်ခဲ့တယ်ပြီးလို့ရှိရင် heading tab ဖြစ်တဲ့ H1 ကနေ H6 ပေါ့နော် H6 အထိသင်ခဲ့တယ် heading 1က font size အကြီးဆုံး heading 6က font size အသေးဆုံးပေါ့နော် heading ဖြစ်တဲ့တက်တရားတွေအကုန်လုံးမှာ bold effect ပါပြီးသားပေါ့နော်နောက်တစ်ခုကကျတော့ paragraph p tab ပေါ့နော် paragraph ဆိုတဲ့ tag လေးတစ်ချက်လို့ရှေ့မှာသင်ခဲ့တယ်နောက်တစ်ခုကကျတော့တိုက်တယ်ပေါ့နော်ကျတို့တိုက်တယ်ဒီ head tag ထဲမှာတိုက်တယ်ရေးလိုက်လို့ရှင်ကျတို့ browser မှာဖွင့်လိုက်လို့ရှင်အပေါ် browser tab ထဲမှာပေါ်လေနော်ဆိုလိုမျိုးတိုက်တယ်ဘယ်လို create လုပ်လဲရှေ့ lesson မှာပါခဲ့ပေါ့နော်ဆိုအခု lesson မှာကျတော့ခုနဒီချက်ပြောခဲ့တဲ့ formatting test ဖြစ်တဲ့ bold လောက်တာ italic လောက်တာ underline လောက်တာ line break နဲ့နောက်တစ်ချောင်းဆင်းတာ horizontal line ဆွဲတာ list တွေပါမယ်ပေါ့နော်ဆိုပထမဆုံးတစ်ခုကကြတော့ဒါကြော်လိုက်မယ်နော်ဆိုပထမဆုံးတစ်ခုကကြတော့ bold test ပေါ့နော်ဆို bold ဆိုတော့ထိတ်ဆုံးစလုံး BO ယူလိုက်လို့ရှင်သူတက်နာမည်က bold နော်ဆိုဒီမှာဆိုရင်ဒီ example မှာကြည့်မယ်ဆိုလို့ရှင်ကျတော့ paragraph text ဒီတရားမမြင်တဲ့တရားကိုမကြည့်ပြီးပဲနဲ့ဆိုလို့ရှိရင်ကျတော့ paragraph text ရှိတဲ့အထက်မှာစာကြောင်းလေးတစ်ကြောင်းရေးထားတဲ့ I like Minecraft ပေါ့နော်ဒါပေမဲ့ဒီ Minecraft ကိုဒီကျတော့ bold တင်ချင်တာဆိုတော့ဒီမှာMinecraft ဆိုတဲ့စာလုံးရဲ့ရှိနေနောက် Minecraft ဆိုတဲ့စာလုံးဒီကျတော့ဒီ bold တက်ထည့်လိုက်တော့နော်ဆိုဥပမာကျတော့ VS Code မှာတော့ပြောပန်းကြည့်ရโอเคဆိုတော့ဒီချက်ခါကသူကရှင်းနေတွေကဖွင့်ထားပြီးသားဆိုတူဘာသာသူပွင့်လာပြီပေါ့နော်အဲဆိုဒီချက်မှာအစနေဖြတ်လိုက်မယ်ဖြတ်ပြီးတော့ပြန်ရေးမယ်ပေါ့နော်ဆိုရင်တော့ကျတော့ကျတော့ exclamation mark နဲ့ထုံးစံတိုင်း dot ရေးမယ်သူ HTML structure ကိုရေးမယ်ပေါ့နော်ဆိုစစချင်းမှာတော့ကျတော့ map မိနေအောင်လို့လက်ပေါ့
မမီနေအောင်လို့ဒီ shortcut မသုံးနေပဲနဲ့ကိုကတာကိုပဲလုပ်မယ်ပေါ့နော်နောက်ပိုင်းကဒီ structure ကြီးတေချာလေးကျွမ်းသွားပြီဆိုလို့ရှိရင်ဒီရဲ့ exclamation mark enter ခောက်ချလိုက်ပေါ့နော်ဒီချက်စစချင်းနေမှာတင်ပေးခဲ့တဲ့ဟာလေးပေါ့ဆိုဒီ body ထဲမှာချက်လို့စာရေးလို့ရပြီဒီ title ထဲမှာချက်လို့ပြောင်းချင်တဲ့ document ပြောင်းလို့ရပြီနော်ဆိုကိုကဒီ structure ကြီးကိုအလွတ်ရနေပြီလုံးဝ perfect ဖြစ်နေပြီဆိုရင်တော့ခုနတချက်ပြောတဲ့ဒီ exclamation mark ပဲချလိုက်တော့ပေါ့နော်ဆိုကိုကခုမှစလုပ်နေပြီလေတက်ပြီးတော့မမိတယ်ဆိုတော့မမိအောင်ရေးမယ်နော်ဆိုရင်တော့တစ်ချက်လိုက်မှာဒါလေးနဲ့ပဲ menu ပဲရေးအောင်ပဲပေါ့နော် shortcut မသုံးနေအဲ့တော့ကျတို့ဒီမှာ HTML ဖြစ်ကြောင်းကြည့်ရမယ်ပြီးလို့ရှိရင်ထုံးစံအတိုင်းပဲသူရဲ့နောက်မှာ root element ဖြစ်တဲ့ HTML လာမယ်ပြီးသူထဲမှာ section တစ်ခုရှိမယ် head ဒါလေးကိုမမိအောင်လုပ်ထားမယ်နော်ပြီးရင်နောက်ထပ် section body နော်ကျတို့ title တွေကကျတော့ head ထဲမှာထည့်မယ်ကောင်းစင်ကခုန favorite thing လို့ပဲပြလိုက်အောင်မယ်ပေါ့နော်တခါလေပြီးတော့ body ထဲမှာကျတော့ကျတို့ခုနက example လေးရေးချင်တယ်ပေါ့နော် paragraph ထဲမှာ I like Minecraft ဆိုတဲ့စာသားလေးရှိတယ်Minecraft ဆိုတဲ့စာသားလေးကိုဘိုးလုပ်ချင်တာဆိုတော့ B ထဲမှာပေါ့နော် B tab ထဲမှာတခါလေးပဲ Minecraft လို့ရေးလိုက်မယ်နော်ဆိုဒီချက်ရေးရတဲ့ပုံစံက Minecraft ရေးပြီးမှ I like Minecraft လို့ရေးပြီးမှဒီ B ကိုမရေးဘဲနဲ့တခါလေးအုံနောက်ထဲမှာစဉ်းစားထားပြီးတာပေါ့နော်ဒီ Minecraft ကိုဘိုးလုပ်ချင်တယ်ဆိုတော့တခါလေးပဲ I like ရေးပြီးတာနဲ့ဘိုးတက်တခါလေးထည့်လိုက်တယ် B ချားထဲမှာဆိုရင်ဒီတိုင်းပဲရေးလိုက်တော့တယ်ပေါ့နော်ဆိုတကယ်လို့ဒါတို့ကနောက်မှလိုက်ထည့်မယ်ဆိုလို့ရှိရင်ဒီရှေ့နဲ့ဖွင့်တဲ့အပိတ်နဲ့အဲ့လိုမျိုးနေရာတွေရှောက်တယ်လीနော်ဆိုကွာတခါလေးကိုလုံးချင်တဲ့ပုံစံကိုစဉ်းစားထားပြီး tag တွေကိုဒီလိုမျိုးရေးရတာပိုအဆင်ပြေရပါတော့ဆိုပြီးလို့ရှိရင်ကျွန်တော် save လိုက်မယ်ပြီးတော့ထုံးစံတိုင်း open with light server လောက်လိုက်မယ်ပေါ့နော်ဆိုတော့မှာ Minecraft ဆိုတဲ့စလုံးလေးကဟိုဖြစ်နေ main နေပေါ့နော်ဒီမှာဒီ asset 30ထဲမှာကွာနည်းနည်း zoom ချက်ချင်တယ်ဆိုလားနော်ဒါနဲ့ချက်လို့ရတယ်Okay ဆိုတော့ဒါဒီကျတော့ bold tab ပေါ့နော် bold tab ပြီးလို့ရှိရင်နောက်တစ်ခုကပါရှိသေးလဲဆိုလို့ရှိရင်italic စလုံးဆောင်ပေါ့နော်စလုံးဆောင် italic နဲ့ underline ပေါ့နော်ဆို italic ဆိုတော့သူကစလုံးဆောင်ဆိုတော့ I ပေါ့သူရဲ့ tag နာမည်က I ပေါ့နော် underline ဆိုလို့ရှိရင်သူရဲ့ tag နာမည်က U ပေါ့နော်ဆိုအဲ့ဒါကြတော့ခုနတို့ဒီမှာပဲပြောင်းပြီးတော့ဆန်းကြည့်လိုက်လို့ရတယ်နော်ဒီမှာဒီချက်ရှိမှ I ပြောင်းလိုက်တာနဲ့နောက်ကလည်း pretty ရနေလိုက်ပြီးတော့ပြောင်းပေးပြီးသားပေါ့နော်browser မှာတွက်ကြည့်လိုက်လို့ရှိရင်မစလုံးဆောင်နေနော်ဘိုးမပါတော့နော်ဆိုပြီး underline တာချင်တယ်ဆိုလို့ရှိရင် you နော်ဆိုဒီမှာ underline တာပါနော်ဆိုဒါမှမဟုတ်က3ခုစလုံးရချင်တယ်ဆိုလို့ရှိရင်လေ3ခုစလုံးရချင်တယ်ဆိုလို့ရှိရင်ဘိုးခဏလေးဖြတ်လိုက်3ခုစလုံးပေါ့ဘိုးလည်းရချင်တယ် underline လည်းရချင်တယ် italic လည်းရချင်တယ်ဆိုလို့ရှိရင် b ပြီးလို့ရှိရင် I ရနော်အစလည်းမကြလဲရနော် b I ပြီးလို့ရှိရင် you တက်ပြီးတော့အဲ့ကြထဲမှာ Minecraft လို့တာချရေးလိုက်ပေါ့နော်ဆိုလို့ရှိရင်ဒီဘိုးလည်းရမယ် italic လည်းရမယ် underline လည်းရမယ်နော်ဆို tag တွေကကျတော့အဲ့လိုမျိုးလိုအပ်တယ်လို့ကိုကပုံဖော်လိုက်ရုံပဲစိတ်ထဲကနေပုံဖော်ပြီးလို့ရှိရင်အဲ့ tag လေးတွေကိုယူသုံးလိုက်ရုံပဲနော်ဆိုဒါဆိုရင် cherry formatting text အပိုင်းဟာပြီးပါပြီပေါ့နော်ဆိုနောက်တစ်ခုကကြတော့ line breaks ပေါ့ line breaks ကကြတော့ခုနဒီလိုမျိုးပေါ့နော်ဆို shadow ဒီမှာပြီးဆိုတဲ့စာကြောင်းလေးရေးလိုက်မယ်ပြီးလို့ရှိရင် lorem 50လိုက်ပြလိုက်မယ်ပြီးရင် format document ချလိုက်မယ်ပြီး browser မှာတစ်ချက်ကြည့်လိုက်မယ်နော်ဆိုတစ်ချက်ဒီလိုစာသားလေးလောက်ထားဒီချက်ဒီ A ရဲ့ပေါ့ဒီ A ရဲ့ရှေ့မှာအောက်တစ်ကြောင်းဆင်းချင်တယ်ပေါ့နော်ဒီ paragraph ကိုအောက်တစ်ကြောင်းဒီ paragraph ကိုဒီဟာကြီးကိုအောက်တစ်ကြောင်းဆင်းချင်တယ်ဆိုအဲ့ကြားထဲမှာ line လေးထည့်ချင်တာပေါ့နော်ဆို line လေးထည့်ချင်တာဆိုတော့ဒီချက်ဒီကြားထဲမှာပေါ့ဆိုဒီကြားထဲမှာ BR ဆိုတဲ့ဟာလေးထည့်လိုက်လို့ရတယ်နော် ပြီး right click နဲ့ format document လုပ်လိုက်ဆိုလို့ရှိရင်ဒီချက် right click နဲ့ format document လုပ်တဲ့အခါမှာဒါ pretty ကနေထည့်ပြလိုက်တာနော်ဆိုဒီတိုင်းသွားဒီ BR မှာလေဒီကမှာပါလဲရဒါမှပါလဲရနော်ဆိုဒါဒီချက်ပြန်ဖြုတ်ထားတယ်ပြန်ဖြုတ်ပြီးရင်ထားဆင်းသွားနော်အောက်တစ်ချောင်းဆင်းသွားဒါပေမဲ့သူက right click နဲ့ format document ချလိုက်တဲ့အခါမှာဆိုလို့ရှိရင်တွေ့လားဟိုဒီရဲ့အပိတ်လေးကိုသူထည့်ပြလိုက်တာပေါ့နော် pretty ကနေပြီးတော့ထည့်ပြလိုက်တာအဲ့တော့ဒါကြတော့ကျတော့ break ဆိုတဲ့ဟာ line စင်းတဲ့ဟာပေါ့နော်ဆိုကျတော့ဒီနောက်တစ်ချောင်းကိုတွားပါလို့ခိုင်းလိုက်တဲ့ comment ပေါ့နော်အဲ့ဒါ PR
ဆိုဒီ share ဒီဥပမာရေးမယ်ဆိုလို့ရှင်ဒါ B ထဲမှာ apple banana orange ဆို apple ရဲ့နောက်မှာတစ်ချောင်းဆင်းထားတယ် banana ရဲ့နောက်မှာတစ်ချောင်းဆင်းထားတယ်ဆိုသူထွက်လာမဲ့ပုံစံ apple အဆင်းလိုက်ပေါ့နော်ပြီးရင် banana orange ပေါ့နော်ဆိုအဲ့လေးထွက်လာနိုင်မယ်ဆို share ဒီမှာပဲဒီဒါယူဖြတ်လိုက်ပြီဟောနော် apple ပြီးလို့ရှိရင် PR banana PR နောက်ဆုံးပါလိမ့်မယ်ဒီ grade နော်ဒီမှာ right click နဲ့ format document ချလိုက်မယ်နော်ဆိုတော့ခုန example မှာတော့ဒါမြင်လာအောင်လို့ဒီမှာ share လို့တစ်ချောင်းဆင်းတာနော်ဆိုပုံမှန်ဆိုလို့ရှိရင်ဒီမှာကြည့်ဒီ share တစ်ချောင်းထဲပဲရေးထားနော်တစ်ချောင်းထဲပဲရေးထားရတယ်ဒါပေမဲ့ BR ရဲ့ comment နောက်တစ်ချောင်းဆင်းခိုင်းလိုက်တာဖြစ်တဲ့အတွက်ဒီမှာ banana နဲ့ grade ကနာတစ်ချောင်းဆင်းသွားနော်တစ်ချောင်းစီဆင်းသွားနော်ဆိုကိုကမျက်စိအမြင်ရှင်းချင်တော့ဒီလိုရေးပေါ့အေးဥပမာနာအတိုင်းပေါ့နော်ဒီလိုလေးရေးလိုက်ပေါ့ချောင်းလေးဆင်းလိုက်ပေါ့နော်အဲဆိုလို့ရှိရင် apple ရဲ့နောက်မှာတစ်ခု regular format document နော်ဆို apple ရဲ့နောက်မှာ line တစ်ကြောင်နောက်တစ် line ဆင်း banana ရဲ့နောက်မှာနောက်တစ် line ဆင်းနော်ဒါဆိုဒီထားမှာ BR ဆိုရဟာ break line go to next line ပေါ့နော် go to next line okay so zero line break ပြီးပြီဆိုတော့နောက်ထပ် tag လေးတစ်ခုထပ်ကြည့်မယ်နောက်ထပ်sorry နောက်ထပ် tag ကမရှိခင်မှာဒီရဲ့ activity ပါတယ်ပေါ့နော်ဆိုနောက်ထပ် tag ကကျတော့ horizontal line HR ပေါ့နော်ဆို horizontal ဆိုဒီ H နဲ့ဒီ R နဲ့ယူပြီးတော့ HR လို့နာမည်ပေးထားပေါ့နော်ဆို horizontal line ဆိုရဲကြတော့line လေးဆွဲပေးတဲ့ဟာပေါ့နော်ဆို line လေးဆွဲပေးတာဆိုချေတော့ရေးကြည့်ရဆိုဒီချက်ဘာလို့မလဲဆိုလို့ရှိရင်ဒီ P tag ရဲ့အပေါ်မှာ heading H1 လေးနဲ့ favorite fruit ဆိုပြီးခေါင်းစဉ်လေးပေးလိုက်မယ်ပေါ့နော်ခေါင်းစဉ်လေးပေးလိုက်မယ်ဆိုလို့ရှိရင်browser မှာ run ကြည့်လိုက်မှာ favorite fruit apple banana grape ပေါ့နော်အဲ့လိုလေးမြင်ရမယ်ဆိုဒီချက်ဒီခေါင်းစဉ်အောက်မှာ line လေးမြင်ချင်တာပေါ့နော်ဆို line လေးဆွဲချင်တာဆိုတော့ဒီခေါင်းစဉ်အောက်မှာ HR ဆိုပြီးပေးလိုက်တယ်ပေးလိုက်တော့ဒီမှာကြည့်လိုက်တော့ဒီမှာ line လေးပြေးသွားနော် line လေးပြေးနော်ဒီ browser ရဲ့အပြေးပြေးသွားတယ်အဲ့ဆိုတော့ဒီမှာ right click နဲ့ format document ချလိုက်လို့ရှင်ဒီမှာဒီနောက်ကဟာတွေကသူ့ဘာသာသူထည့်ပေးလာလိုက်မယ်နော်ဆိုဒါ line ဆွဲတာ HR နော် okay so နောက်တစ်ခုကကြတော့ဒီ share ဒီခုနကဆိုလို့ရှင်ခုနဆိုလို့ရှင် HR ဆိုလို့ရှင်ဒီလိုလေးလေနောက်ကဒီလိုမျိုး share ပုံမှန်တခြားဟာတွေနဲ့အပိတ်မပါလဲရပါတော့ဆိုမှတ်ထားမှာ HTML မှာကတချို့ text တွေက opening နဲ့ closing နဲ့လို့ရတယ်ပေါ့နော်ဒီမှာ paragraph text ဆိုရင်ဒါ opening tag ဒါကြတော့ closing tag နော်ဆိုဒါကြတော့ opening tag ဒါကြတော့ closing tag အပိတ်ဆိုလို့ရှိရင်တော့ဒီ slash လေးပါတယ်နော်အဖွင့်ဆိုလို့ရှိရင်တော့ slash လေးမပါဒါမဲ့ back sentence don't need a closing tag ဒီလိုမျိုးပေါ့ဒီလိုမျိုး block ဒီ tag တွေကပေါ့ BR တို့ HR တို့ကကြတော့ closing tag မလို့နော်သူက self closing tag လို့ခေါ်တယ် SENF နော် SENF self closing tag ပေါ့ opening နဲ့closing နဲ့မဟုတ်ပဲねသူကြတော့ self closing tag လို့ခေါ်တယ်နော်ဆိုသူရဲ့နောက်မှာ BR ဒီလိုပါလဲရတယ်နော်ဆိုဒီ slash ကပါလဲရမှာပါလဲရနော်ဆိုဒါမဲ့ဒီရဲ့ standard ကတော့ပါတယ်အဲကြောင့်မို့ pretty ရနေပြီးတော့မှကျတော့ format ချလိုက်တဲ့အခါမှာဒါယူထည့်ပေးလိုက်တာနော် okay so နောက်တစ်ခုကကျတော့ HTML attribute ပေါ့နော်ဆိုကျတော့ရှေ့မှာ tag လေးတွေတင်လာပြီဆိုလို့ရှိရင်ကျတော့ဒီattribute လေးတွေကိုစပြီးတော့နည်းနည်းလေးလေ့လာကြည့်မယ်ပေါ့နော် so tag can have extra information core attribute เนาะ so attribute ဆိုတာဘာလဲဆိုလို့ရှိရင်ကျတော့ extra information ပေါ့ဥပမာဆိုလို့ရှိရင် attributes are only written in an open tag เนาะ so အမြဲတမ်းပဲ attribute က open tag ထဲမှာပဲရှိတယ်ဒီထဲမှာဘယ်တော့မှမရှိဘူးเนาะ so not included closing tag ထဲမှာမရှိဘူးခုနလိုမျိုးBR တို့ HR တို့ဆိုရင်တော့သူက self closing ဖြစ်တဲ့အတွက်သူထဲမှာလည်းပါလို့ရတယ်เนาะအဲ့တော့ attribute ဆိုတာကျတော့ extra information ပေါ့နော်ကျတော့ဒီကိုရဲ့ဥပမာအပိုလေးတွေ extra information ကိုပေးချင်တဲ့အခါမှာဆိုလို့ရှိရင်လုပ်ချင်တဲ့အခါမှာဆိုလို့ရှိရင် attribute လေးတွေတောင်းတယ်နော်ဆိုဒီမှာဆိုလို့ရှိရင်ပုံမှန်ဒီတိုင်းကျတော့ဒီတိုင်းရေးနေတာ p tag ထဲမှာ hello ဆိုပြီးရေးရလေနော်ပါ attribute တွေဘာမှမပါတော့မှာဆိုလို့ရှိရင်အခုဆိုရင်ဒီဥပမာမှာကြည့်မယ်ဆိုလို့ရှိရင်ဒီကျ highlight လုပ်ထားအဝါရောင်လေးနဲ့ highlight လုပ်ထားတယ် title equal to gradient ဆိုတဲ့
information လေးပါလာပြီပေါ့နော် extra information လေးပါလာပြီဆိုဒီလိုမျိုးရေးတဲ့ပုံစံကိုတချို့က attribute လို့ခေါ်တယ်နော်ဆို attribute ကဘယ်လိုနေရာတွေမှာတုံးလဲဆိုလို့ရှိရင်နောက်ပိုင်းတချို့ဒီ CSS တင်တဲ့အခါမှာဒီ element ကိုဥပမာဟုတ်ပါလဲ ID ပေးတဲ့ဟာမျိုးပေါ့နော် selector တွေတုံးပြီးလို့ရှိရင် design လုပ်တဲ့အခါတွေမှာတုံးတယ်ပြီးလို့ရှိရင်ဒီဘယ်လိုမျိုး attribute တွေဆိုဒီ design လုပ်ချင်တဲ့ဟာပေါ့နော်ဆိုကျတော့ဥပမာဒီ B-tag တွေမှာအယောင်ထည့်ချင်တာတို့ပေါ့နော် color လေးထည့်ချင်တာတို့အဲ့လိုမျိုး style လုပ်တဲ့အခါမှာဆိုလို့ရှိရင်လည်းဒီ styling ပေါ့ CSS styling နဲ့ပတ်သက်တဲ့ attribute တွေထည့်တုံးလို့ရတယ်နော်ဆို attribute တွေကနောက်ပိုင်းမှာတဖြည်းဖြည်းနဲ့ပါလာလိမ့်မယ်ပေါ့နော်Okay so ဒီရဲ့ဥပမာ example 1ကိုကြည့်အောင်နော်ဆိုဒါဆိုဒီကျွန်တော်ရဲ့ပုံမှန် heading tag နော် heading tag ထဲမှာရေးထားတာ my website ဆိုပြီးရေးထားတာအဲဆိုဒါပုံမှန်ဆိုလို့ရှိရင် browser ရဲ့ default နော် browser ရဲ့ default က black color အမဲပေါ့နော်ဆို browser ကဒီကျွန်တော်ဘာမှသူ့ comment မပေးဘူးဆိုလို့ရှိရင် default အနေနဲ့အမဲရောင်စလုံးယူပြပေးတယ်နော်ဆိုခုနshare ဆိုလို့ရှိရင် share လို့ရေးထားတဲ့များအကုန်လုံးဒီအမဲရောင်မှာထွက်နေရတယ်နော်ဆိုအဲ့ဒါကိုဒီ share ကဒီ favorite fruit ပေါ့အဲ့လိုမျိုးအယောင်လေးခုနခေါင်းစဉ်လေးကိုအယောင်ပြောင်းချင်တာပေါ့ဒီလို line လေးတွေမှာ color ထည့်ချင်တာဆိုလို့ရှိရင်ဘာ attribute သုံးလို့ရလဲဆိုလို့ရှိရင် style equal to color red ဆိုတဲ့ attribute လေးသုံးလို့ရနော်အဲ့ဆို အမှန်တကယ်တော့ဒီ style ဆိုတာဒီနောက် lesson မှာပါမယ် CSS က style နော် okay ဆိုသူရေးတဲ့ပုံစံဒီတိုင်းပဲသူရဲ့ grammar ကဒီတိုင်းပဲနော်ဆိုပုံစံလေးကဘယ်လိုလေးရေးရလဲဆို attribute ကကြတော့ဘာလဲ attribute နဲ့မယ်ပေါ့နော်attribute နာမည်ပါတယ်ပြီးညီမျှခြင်း equal to ပါတယ်ပြီးရင်ဒီလို double quote ပါရတယ်နော်ဆိုတော့ဒါသူရေးတဲ့ပုံစံဆိုဒီထဲမှာမှဒီ share property တွေ value တွေကိုဒီမှာထည့်ပေးရမှာနော်ဥပမာ share color ထည့်ချင်တယ်ဆိုလို့ရှိရင်သူရဲ့ property နာမည်ဖြစ်တဲ့ color ရေးပေးရတယ်သူရဲ့ value ပေါ့သူ့ဘာရောင်ထည့်ချင်လဲ color ဘာရောင်ထည့်ချင်လဲသူရဲ့ value ကိုပေးမယ်ဆိုလို့ရှိရင်နောက်မှာ full colon လေးလိုက်ပေးရတယ်ဒီမှာနော်ပြီးလို့ရှိရင်မှာကိုပေးချင်တဲ့အရာ blue ဆိုလို့ရှိရင် blue ပေါ့နော်black sorry yellow ဆိုလဲ yellow ပေါ့နော်ဆိုအဲ့လိုမျိုးလေးပေးလို့ရတယ်ဆိုကိုကဒီမှာ color မဟုတ်ဘဲနဲ့တခြား attribute တွေလည်းရှိသေးတယ်ပေါ့နော်စံတော့ကြတဖြည်းဖြည်းပါလာလိမ့်မယ်ဥပမာတခြားဘာ attribute တွေရှိသေးလဲဆို height တို့ပေါ့နော် line height တို့ width တို့အဲ့လိုမျိုးတွေအများကြီးပဲရှိတယ် background တို့နော်အဲ့ဒါတဖြည်းဖြည်းချေလို့ပါလာလိမ့်မယ်အရင်တော့ဒီချေတော့ဒီ color လေးကအလွယ်ဆုံးပဲပေါ့နော်ဆိုစပြီးတော့မှအရောင်လေးဒီချေလို့ထည့်ကြည့်ကြမယ်ပေါ့နော်ဆိုဒီ grammar ပုံစံလေးဒီရေးတဲ့ပုံစံလေးကတော့မှတ်ထားမယ်ပေါ့ဆိုဒီချေကျတော့ဘယ်နှမှာထည့်မလဲဆိုခေါင်းစဉ်မှာထည့်မယ်ပေါ့နော်ဆိုဒီ h1 ရဲ့ဒီနောက်ကဒီမှာလေ h1 ရဲ့ဒါ angle open bracket လားဒါ angle close bracket လားဆိုသူရဲ့ရှေ့မှာနော်ဒါမဲ့ space တော့ချရမယ် h1 ရဲ့အနောက်ဒီအပိတ်ရဲ့ရှေ့မှာ cursor လေးချနော်ပြီးလို့ရှိရင်style equal to ဆိုရင်ဒီချေတော့ဒီမှာ style equal to ရေးလိုက်တာနဲ့ double quote ကသူ့ဘာသာသူပေးလာပြီးသားနော်ဒီချေတို့ထည့်ထား extension တွေကလုပ်ပြီးတာအဲ့ဒါမှချေဘာ property လဲဆိုလို့ရှိရင် color ဆိုတဲ့ property ဒီမှာကြည့်လိုက်လေဒီချေ color လို့ရေးလိုက်တာနဲ့မှာခွာပုံလေးနဲ့မှာထည့်လို့ရတဲ့ property တွေအများကြီးပဲရှိတယ်နော်ဆိုဒီချေဒီမှာ color ပဲထည့်မှာဆိုတော့မှာ color နောက်က value ကကြတော့ full colon လေးရေးပေးရတယ်ပြီးမှ value လာပေးရတယ်နော်ဆိုမှ blue brown ဆိုလို့ရှိရင် brown ဆိုပြီးလို့ရှိရင်ပေးလိုက်ပါတော့ကိုကဒီမှာဒီရှယ်ကတာတို့ဖတ်မှာပေါ်ချင်မှာပေါ်လဲမပေါ်ရင်တော့ဒီရှယ်ကိုပြန်ပြောတာဒီရှယ်ကဟို color ဟိုလေး highlight color လာမတူအဲ extension လေးထည့်ထားမှုလို့ပေါ့နော်ဆိုဒီကောင်လေးပေါ်ရယ်နော်ဒီ extension ထဲမှာနည်းနည်းပေးလိုက်အောင် color highlight လာမသိဘူးဟုတ်တယ်မှာ color highlight ပေါ့နော်ဆိုဒီ extension လေးကနေလုတ်ပြီးတာလို့တစ်ချက်ထင်တယ်နော်အဲဆိုရင်ဒီမှာ extension လေးမှာတွားပြီး color highlight ဆိုပြီးထည့်လိုက်လို့ရနော်အဲဆိုလို့ရှိရင်ဒီ color highlight ကဥပမာဒီချက်မှာ brown လို့ရေးလိုက်တယ်ဆိုဒီရှေ့မှာတွား square လေးပေါ်လာအဲ့ထဲမှာဒီချက်ကြိုက်တဲ့အရာလေးတွားပြီးပြောင်းလိုက်လို့ရတယ်နော်ဆိုပြောင်းလိုက်ရင်တော့တွား RGB value လေးပေါ်လာနော် RGB value လေးဖြစ်သွားမှာပေါ့ကွာမဟုတ်ကွာအယောင်နာမည်နဲ့ပဲလုပ်ချင်တယ် pink ဆိုလို့ရှိရင်မှာ pink လို့ရေးလိုက်လို့ရတယ်နော် Okay ဆိုအဆောက်လို့ရှင်ဒီချဲရဲ့အကောင်းစဉ်အရောင်ကအခုဆိုရင်ဘာအရောင်ထွက်သွားလဲကြည့်အောင် pink လေးထွက်သွားနော် Okay ဆိုဒါဒီချဲတို့ပထမဆုံး attribute နော်ဆိုရေးတဲ့ပုံစံလေးကမှတ်ထားပြီးတော့ practice လုပ်ရမယ်နောက်example 2ကလည်းဒါလည်း color နောက် color ပေါ့နော်ဆိုရတော့ကို practice လုပ်လိုက်တော့
နောက်တစ်ခုကကျတော့ background ပေါ့နော် style ခုနကကျတော့ color ဆိုတဲ့ property ပေါ့နော်အခုကကျတော့ဒီကျတို့ဘာလုပ်ချင်တာလဲဆို page တစ်ခုလုံးရဲ့ပေါ့ဒီ browser page တစ်ခုလုံးရဲ့ color ကိုထည့်ချင်တာနော်ဆိုခုနကဆိုလို့ရှင်ဒီရပဲလေ share background မပါဘူးနော်ဆို color ပဲအခုကကျတော့ share background control လုပ်ချင်တာဆိုတော့သူ property နာမည်ဒီ background color နော်ဆိုအဲ့ဒါဒီကျတို့ဒီမှာကြည့်ဘယ်မှာရေးလဲဆို body မှာပေါ့ page တစ်ခုလုံး control လုပ်ချင်တာဖြစ်တဲ့အတွက် body မှာနော် body ပိတ်တက်လေးရဲ့ရှေ့မှာ style equal to background color နော်နည်းနည်းလေးရေးလိုက်တာနဲ့ဒီမှာပေါ်လာတယ်အထက်မှာဘာရောင်လေးထည့်ကောင်း biscuit အဲ့ဒါလေးထည့်လိုက်နော်ဆိုရင်မှကြည့်လိုက်နော်အရောင်ပြောင်း page တစ်ခုလုံးအရောင်ပြောင်းပါနော်ဆိုတော့တခြားဒီဟာဒီမှာလည်းလိုက်ထည့်ကြည့်ပေါ့နော် brightness လုပ်ရင်းနဲ့ okay ဆိုတော့ဒါကကျတော့ background color နော်ဆို page တစ်ခုလုံး color ထည့်တာဘယ်မှာထည့်လဲဆိုရင် body tag မှာထည့်တယ်နော်ကိုကဒီဟိုပေါ့ paragraph ဒီ body မှာပဲအမြဲတမ်းအသေးထည့်ရမယ်လို့မဆိုလို့เนาะကိုကဒီဟိုပေါ့ဒီ body မှာမဟုတ်တဲ့နဲ့ဒီရဲ့ paragraph မှာပဲလုပ်ချင်တယ်ဆိုဒီရဲ့ paragraph မှာထည့်လို့ရတယ်เนาะဆိုအဲ့ paragraph တစ်ပိုက်ထည့်ပဲဒီမှာအဲ့ရောင်လေးဖြစ်နေမှာပေါ့เนาะဆိုကိုလို add လုပ်သုံးလို့ရနော်ကို idea ရှိတယ်လို့ add လုပ်ကွာ page တစ်ခုလုံးအရောင်ထည့်ချင်တာဆိုရင်တော့ body tag ထဲမှာထည့်နော် paragraph မှာပဲခုနဒီချက်တို့ရဲ့ box paragraph မှာပဲထည့်ချင်လို့ဆိုရင်ဒီမှာထည့်ပါနော်ကိုချက်တယ်လို့ထည့်ကိုကသုံးတာကိုဒီ tag ကဘယ်လိုအဓိပ္ပာယ်လဲဒီ attribute ကဘာလဲဆိုတာသိလို့ရှိရင်ကိုကြိုက်တဲ့နေရာမှာလို့တယ်လို့သုံးလို့ရနော် okay so နောက်တစ်ခါ attribute for hr ပေါ့ခုနဒီချက်တို့ line ရှိရလေဆို line ဆိုအမြဲတမ်း default ဆိုလို့ရှိရင်တော့ပပလေးပဲပေါ့နော်ပပလေးပဲပြီးလို့ရှိရင်အမဲရောင်ပေါ့နော်အဲ့အရောင်ပဲထွက်တယ်အဲ့ဒါမှဒီချက်တော့ line ကိုအတူရှိ control လုပ်ချင်တာတို့အထူအပါ control လုပ်ချင်တာတို့ဆိုလို့ရှိရင်ဒီမှာသူရဲ့ attribute တွေရှိရနော်ဆိုဒီမှာဆိုလို့ရှိရင် size ဆိုတဲ့ attribute နော်ဒီမှာဆိုရင် width ဆိုတဲ့ attribute နော်ဆို size ဆိုတာဒါအထူကိုပြောတာနော်အထူအပါပြောတာအထူအပါပြောတာဒါ width ကကြတော့အရှည်ပေါ့နော်အတူအရှည်ပေါ့ဒီ line လေးအတူအရှည်ပြောတာပေါ့နော်ပြီးရင် align ကကြတော့ဒီ line လေးကိုဘယ်မှာပေါ်ချင်တာလဲပေါ့နော်ဆိုဒါဆို center ဆိုလို့ရှိရင် page ရဲ့အလယ်ကိုရောက်သွားလိမ့်မယ်ပေါ့နော် line ကပြီးရင်ဒါ line ရဲ့ color ပေါ့နော်ဆိုဒီချက်ဒီ attribute ကဘယ်နှခုဒီမှာတုံးထားလဲဆိုဒီမှာတစ်ခုနှစ်ခုသုံးခုလေးခုเนาะစုစုပေါင်း attribute လေးခုเนาะအထူပါကို control လုပ်တဲ့ attribute အရှိအတူရှိ control လုပ်တဲ့ attribute ဖယ်လားညာလားအလဲလားပေါ့เนาะဆိုသူရဲ့ position control လုပ်တဲ့ attribute အရောင် control လုပ်တဲ့ attribute เนาะဆိုသူကဒီမှာ px ဆိုတာဘာကိုပြောတာလဲဆိုလို့ရှိရင် pixel ကိုပြောတာเนาะဆိုဒီကျတော့ဒီ screen ဒီလိုမျိုးဒါတို့ဓာတ်ပုံတွေပါဒီမှာ zoom တအားဆွဲကြည့်လိုက်လို့ရှိရင်ဒီလိုမျိုး dot တွေဖြစ်နေတယ်လीเนาะဆိုအဲ့လိုမျိုးဒီတစ်ဆက်စာလေးချေတာအကွက်တစ်ကွက်စာလေးကို pixel လို့ခေါ်တာเนาะဆို 4 pixel စာဆိုဒီလိုမျိုး4ကွက်စာပေါ့အဲ့လိုမျိုး4ကွက်စာလာပေါ့เนาะဆိုဒါအထူဆိုတော့ဒီလိုမျိုးပေါ့ down လိုက်ပေါ့เนาะ down လိုက်4ကွက်စာပေါ့เนาะဆို4 pixel ဆိုဒီ browser တစ်ခုလုံးနဲ့သူအချိုးကျတွက်တာပေါ့เนาะဆိုချေတို့ screen တစ်ခုလုံးနဲ့4 pixel ပေါ့အထူเนาะဆို width ဆိုလို့ရှိရင်လည်းဒီလိုမျိုးသူရဲ့ pixel 12ခုစာပေါ့နော်ဆိုအဲ့လောက်ပေါ့ဒါတော့ဒီကိုကတော့ရေးကြည့်လိုက်မှာပေါ့နော်ဆို4 pixel ဆိုဘယ်လောက်ထူလဲ12 pixel ဆိုဘယ်လောက်ထူလဲဆိုတာကျတို့ကုတ်ရေးကြည့်မှာပဲဒီမှာပေါ့နော်အဲ့တော့ကျတို့ရဲ့ခုန HR မှာခုနက attribute လေးခုရေးကြည့်ရအောင်နော်ဆို HR ရဲ့နောက်ဒီအပိတ်ရဲ့ရှေ့မှာပထမဆုံးကကျတော့ size နော်သူပေးတဲ့အတိုင်းပဲ4 pixel ပဲထည့်လိုက်မယ်လို့ဆိုပြီးရင် space လေးချာနော် height ကကျတော့12 pixelပြီး space လေးချနောက်တစ်ခါပါ attribute လဲဗါလဲ position နော် align ဆိုတာဘယ်ထားမလားညာထားမလားပေါ့နော် so center ထားကြည့်မယ်ပြီးတော့ color ကြတော့ဒီချက် red ဆိုပြီးထင်လေးပြန်အနေအောင်ပေးလိုက်မယ်ပေါ့နော်ဆိုဒီချက်တို့ browser မှာတော့ကြည့်ရနော်ဆိုလို့ရှိရင်မှကြည့် line က4 pixel ဆိုဒီလောက်ရှိရယ်12 pixel ဒီချက် pixel HEIGHT မဟုတ်ဘူး sorry width နော်ဒီမှာဒီ height လို့ရေးလိုက်လို့နော် width ဆိုတော့ဒီမှာ12 pixel ဆိုတော့တူတူလေးဖြစ်နေရယ်နော်ပြီးတော့ align center ပေးထားတဲ့အတွက် center မှာရောက်နေရယ်နော် align center ပေးထားတဲ့အတွက် center မှာရောက်နေရယ်ဆို12 pixel ဆိုတော့တည်ရယ်ဆိုတော့ဒီချက်100 pixel လောက်ပေးလိုက်မယ်ကိုကခက်မယ်ပေါ့နော် you can guess နော်100 pixel ဆိုဒီလောက်ရှိမယ်နော်အဲ့တော့ကျတို့ဒီ H1 အပေါ်က H1 လည်း align center လိုက်ရှိမှရမှာပေါ့နော်မို့စာပဲကြည့်နေဟိုဘက်မှာ
နော်ဆိုမှာ favorite fruit align အောက်မှာသူ့ရဲ့အောက်မှာ line လေး above banana grape ကဒီမှာနော်ဆိုဒီတစ်ပိုက်လုံး paragraph တစ်ပိုက်လုံးနဲ့ center ပို့ချင်တယ်ဆို align center ပေးလိုက်ပေါ့နော်အလုံးပေါင်းမာနေလို့ရှိနော်ဆို paragraph လည်းအလဲရောက်ပါရောနော် okay နော်ဆို100 pixel ဆောင်နေတိုးနေတယ်150လောက်ပေးလိုက်မယ်နော်ဆိုအခုဆိုဒီ share မှာ position လေးတွေနည်းနည်း control လုပ်လို့ရလာပြီဒီလိုမျိုး line လေးတွေဆွဲလို့ရလာပြီအရောင်လေးတွေထည့်လို့ရပါပြီပေါ့နော် okay ဆိုဒါကဒီ share တို့ဒီ HR အတွက်သုံးလို့ရတဲ့ attribute တွေ၄ခုပေါ့နော်1နဲ့3 4 side width color align နော် align ဆိုလို့ရှိရင်လည်းဘယ်ထားမယ်ဆို left ညာဆိုရင် right center ဆိုပြီးတော့ရှိရပါတော့ဒီနောက်တစ်ခုက body background နော် body background ကခုနဒီကျတော့ဟို style ဆိုတဲ့ဟာလေးနဲ့လေခုနတော့မမီအမလားရှေ့မှာ body မှာလေကျတော့ style equal to background color yellow ဆိုပြီးသုံးခဲ့တည်းရပါတော့ style attribute နဲ့သုံးခဲ့တည်းအဲ့လိုမှမဟုတ်ဘဲနဲ့ဒီကျတော့ဒီ style attribute နဲ့မသုံးဘဲနဲ့တခြား attribute ရှိသေးလဲဆို BG color ဆိုပြီးတော့ရှိတည်းရပါတော့အဲ့တော့ဒီမှာဒီ background color ဆိုဒါဆိုနည်းနည်းရှိနေပါ style equal background color ဆိုရင်နည်းနည်းရှိနေဆိုတခြား attribute တွေ color ကိုချိန်တဲ့ attribute တွေရှိသေးရပါတော့အဲ့ဒါပါလဲဆိုလို့ချင်း BG color နော် BG နော် BG color ပြီးခုနအတိုင်းပဲ BI S yellow လောက်လိုက်နော်ခုနစလုံးမှန်ပြီးတော့အဲ့ဆိုမှ yellow ဖြစ်ပါနော် light yellow နည်းနည်းဖြောင်းနော် okay ဆိုတော့ဆိုအဲ့တော့နော်ခုန3နည်းမျိုးရှိရနော် style equal to background color ဆိုပြီးလဲသုံးလို့ရတယ်လို့မို့ဒီ body ပေါ့ဒီ body တစ်ခုလုံး control လုပ်လို့ရတဲ့ BG color နဲ့လည်းသုံးလို့ရနော်အဲ့ဆိုဒါကြတော့ချဲတော့ color ပေါ့အဲ့လိုမှမဟုတ်ဘဲနဲ့ချဲတော့ပုံထည့်ချင်တယ်ပေါ့နော်ပုံလေးနဲ့လည်းသုံးလို့ရပါပုံလေးလည်းထည့်လို့ရပါချဲတော့ background မှာနော်အဲ့ဆိုလို့ရှိရင်သူ့ရဲ့ attribute နာမည်က background နော်အပေါ်ကကျတော့ color ဆိုတော့ BG color အောက်ကကျတော့ပုံထည့်ချင်တယ်ဆိုရင် background နော်ဒါ body အတွက်နော် okay ဆိုတော့ပုံထည့်မယ်ဆိုတော့ကျတော့ပုံကိုအရင်ဆုံးဒီရဲ့ဒီနေရာမှာရှိနေဖို့လိုတယ်ဒီ file နဲ့ဘယ်လိုပြောမလဲthe level ထဲမှာရှိနေဖို့လိုပဲပေါ့နော်ဆိုဒီမှာ index.html ရှိနေတယ်လို့မို့ကျတော့ဒီမှာပုံလေးရှိနေဖို့လိုပဲပေါ့နော်ဆိုအဲ့တော့ပုံလေးကိုဒီအောက်ထဲကိုခဏထည့်မယ်ပေါ့နော်အဲ့တော့ဒီ download ထဲမှာရှိတာမသိဘူးဘာပုံလေးရှိတယ်မသိဘူးအဲ့ဒီမှာ pixel travel ဆိုပြီးတော့ပုံလေးရှိရပါတော့ဆိုတော့ဒါလေးမှာ JPG ပုံလေးရှိအဲ့ဒါကိုဆွဲထည့်လိုက်မယ်ဒီထဲနော်ဒီတိုင်းဆွဲထည့်လိုက်လို့ရအောင်နော်ဒီပုံလေးပေါ့ထားလိုက်ပါတော့ဒီပုံလေးပေါ့နော်ဆိုအဲ့ဒါကိုက right click လေးနဲ့ rename လေးလုပ်လိုက်မယ်နော်ပုံရနာမည်ရရှိနေလို့ wallpaper ဆိုပြီးနာမည်လေးပေးလိုက်မယ်ပေါ့နော် okay ဆိုမှပုံလေးထည့်လိုက်ပြီနော်ဆိုမှသူနဲ့တဒန်းတည်းရှိရပေါ့အဲ့ဆိုအဲ့ဒါကိုတော့ဒီ body မှာ body background မှာထည့်ချင်တာဆိုတော့ color မဟုတ်တော့ဘူးဆိုတော့ချက်ဖြတ်လိုက်ပြီးခုန attribute နာမည်က background လားအဲ့တော့ background ဆိုပြီးလို့ရှိရင်သူရဲ့ပုံနာမည် wallpaper ဆိုရင် wallpaper.jpg ပေါ့နော် share နည်းနည်းရေးလိုက်တာနဲ့တော့ extension ကပြပေးလိုက်မယ်ဆိုအဲ့လိုလေးထည့်လိုက်လို့ရှိရင် share color မပါဒါကတော့ဒီ share ပုံလေးပုံဝင်နေရနော်ပုံဝင်နေပြီပဲဘာဖြစ်နေလဲဆိုလို့ရှိရင်ဘာဖြစ်နေတာပုံ site ကတအားကြီးဟိုဖြစ်နေနော်ဒီရှယ်ပုံ resolution ကတအားကြီးနေလို့ဒီလိုကြီးဖြစ်နေနော်ဆိုဒီမှာ share zone ချဲကြည့်လိုက်တဲ့အခါမှာဆိုလို့ရှိရင်ဒီပုံနဲ့တွေ့လားနော်ဆိုဒါကတော့ background picture ထည့်တာပေါ့ဟိုဒါကတော့ဒီရှယ်ပုံရွေးမှားသွားတာပေါ့နော်ဆိုပုံလေးနဲ့တည်တဲ့ဟာလေးနဲ့ရွေးလိုက်လို့ရတယ်ဒါမဲ့ဒီရှယ်တို့ဒီ control လုပ်လို့ရတယ်ဒီရဲ့ background ရဲ့ဟိုဟာလေးကိုပေါ့နော်ဆိုဒီပုံမှန်ဆိုတော့ကျတို့ background ရအဲ့လိုမျိုးဒီ body မှာ background ကတော့ထည့်လို့တော့မရှိဘူးပေါ့နော် okay ဒါကကြတော့ကျတို့ body မှာ color ထည့်တာနဲ့ image ထည့်တာတွေပေါ့နော်ဒါမဲ့မှတ်ထားမှာကျတို့ HTML can also change same color but later we will learn a better way using CSS နော်ခုနကလည်းကျတို့ color တွေပါထည့်နေတာအခု HTML မှာထည့်နေတာရတယ်ပေါ့နော်ဒါမဲ့ CSS နဲ့နောက်ပိုင်းမှာပို့ပြီးတော့မှလွယ်တယ်အဆင်ပြေရပေါ့နော်အဲ့ဒါလေးချက်တော့နောက်ပိုင်းမှာသင်ရမယ်လို့ဆိုလိုတာနော် okay so နောက်ထပ် lesson တစ်ခုပေါ့နော်ဆိုရှေ့မှာတစ်ချက်ပြန်ပြီးတော့ review လုပ် recover လုပ်ရမယ်ဆိုလို့ရှိရင်ဒီ lesson 3မှာထိတ်ဆုံးတင်တဲ့တက်ကဒီ format text ဖြစ်တဲ့ bold ရဲ့ italic ရဲ့
you underline ပေါ့နော်ဆိုအဲ့လိုမျိုး formatting text တွေနော် formatting text တွေပြီးလို့ရှိရင်နောက်ကပါလဲဆိုလို့ရှိရင်line break ပေါ့နော်ဆို line break ဖြစ်တဲ့ BR ဆိုတဲ့ tag လေးတင်တယ်နောက်တစ်ခုကကြတော့HR ပေါ့နော် line ဆွဲတဲ့ HR တင်တယ်ပေါ့နော်နောက်တစ်ခုကကြတော့ဒီHTML attribute ပေါ့နော်ခုနလိုမျိုးကျတော့အယောင်လေးတွေပါလေးတွေထည့်ချင်တဲ့ဟာဆိုရဲ HTML attribute ဆိုတာလည်းတင်တယ်ပေါ့နော်ပြီးလို့ရှိရင်မှာဆိုကျတော့ color လေးတွေစပြီးတော့ထည့်ကြည့်ပြီပေါ့နော် style equal to ဆိုပြီးလို့ရှိရင်နောက်တစ်ခုကကြတော့ကျတော့ဒီ HR မှာသုံးလို့ရတဲ့ attribute ၄ခုပေါ့နော်ဆိုအဲ့ဒါချက်ပြောခဲ့တယ်ပြီးလို့ရှိရင် body မှာသုံးလို့ရတဲ့ attribute 2ခုပေါ့နော် body bg color ရဲ့ body background ရဲ့2ခုပြောခဲ့တယ်ပေါ့နော်ပြီးတော့ခုပါလာမလဲဆိုလို့ရှိရင် list ပေါ့ခုနလိုမျိုးဒီလိုမျိုး bullet list လားဒီလို number list လားเนาะဆိုတော့ဒါဒီ example of bullet list ပဲเนาะဒါဒီ example of number list ပဲเนาะဆို bullet list လား number list လားဆိုတာချက်လို့လုပ်မယ်ပေါ့เนาะတင်မယ်ပေါ့เนาะဆိုဒီ bullet list ကကြတော့နောက်ထပ်နာမည်တစ်မျိုးကအခြေလို့ပါခေါ်လဲဆို an order list လို့ခေါ်ရယ်နော် number list ကကြတော့ order list လို့ခေါ်ရယ်နော်ဆို bullet list ကပဲအချိန်မှာသုံးလဲဆိုအခြေလို့ဒီပြောချင်တဲ့ information ကအစင်လိုက်မကြလဲရတယ်ပေါ့နော်အစင်လိုက်မကြလဲရတယ်ဆိုရင် bullet list ကိုသုံးပါဒါပေမဲ့အခြေလို့ပြောချင်တဲ့ information ကအစင်လိုက်ကြရမယ်ဥပမာ algorithm code တွေရေးတဲ့ step 1ဘာဖြစ်ရမယ် step 2ဘာဖြစ်ရမယ်အဲ့လိုမျိုးလေးဆိုလို့ရှိရင် number list ကိုသုံးပါနော်ဆိုရင်ဒီကျတော့ဒီ an order list ပေါ့ပထမတစ်ခု bullet list ပေါ့နော် bullet list ဒါမှမဟုတ်ရင်နောက်နာမည်တစ်မျိုး an order list ပေါ့နော်ဆိုတော့သူကဘလို့သူရဲ့ tag နာမည်ကကျတော့ an order list ဖြစ်တဲ့အတွက် du နဲ့ dl နဲ့ကိုယူလိုက်ပြီးလို့ရှိရင်နာမည်ကကျတော့ un ပေါ့နော်ဆိုဒီ li ကကျတော့ဘာလဲဆိုလို့ရှိရင်သူရဲ့ element ပေါ့နော်ဆိုဥပမာဆိုလို့ရှိရင်ကျတော့ဒီမှာဆိုလို့ရှိရင် element ဒါ element တစ်ခုမလားဒါ element တစ်ခုလေဆို element နှစ်ခုပေါ့ဆိုဒီလိုမျိုးဒီ an order list ရဲ့ element တွေကိုဖော်ပြချင်တယ်ဆိုလို့ရှိရင် li ကိုသုံးရတယ်နော်ဆိုဒီရဲ့ order list address ဆိုလည်းအတူတူပဲဒီ order list ရဲ့ element တွေကို li နဲ့ပဲသုံးတာပဲနော်ဆိုဒီမှာဆိုလို့ရှိရင် example မှာကြည့်လိုက်ရှင်းသွားလိမ့်မယ် zero and order list ရှိတယ်ဒီထဲမှာ element 3ခုရှိရယ် list 3ခုရှိရယ် list number 1 pizza list number 2 burger list number 3 ice cream ပေါ့နော်ဆိုအဲ့ဒါလေးရှိရပါဆိုအဲ့ဒီကျတော့ example လေးရေးကြည့်လိုက်လို့ရှိရင်မျက်စိထဲမြင်ပါနော်ဒီအောင်မှာပဲချက်ရေးလိုက်မယ်အဲ့ဆိုရင်ဒီချက်လေးဒီ BR နဲ့မတုံးတော့ဘူးပေါ့နော် BR နဲ့မတုံးတော့ဘဲနဲ့ခုန list ဖြစ်တဲ့အတွက် UN နဲ့တုံးတော့မယ်နော်အဲ့တော့ UN လို့ရေးလိုက်တယ်ပြီး enter ခောက်မယ် li ဘယ်နှခုလဲဆိုလို့ရှိရင် li 3ခုပေါ့နော်ဆိုဒီမှာတစ်ခုပထမဆုံးတစ်ခုကခုနတစ်ချက်ပါရေးထား above ပေါ့နော် above ပြီးလို့ရှိရင်တော့တစ်ခုကကျတော့ li element number 2ကကျတော့ banana ပေါ့ banana ပြီး element number 3ကကျတော့ grape ပေါ့နော်ဒီပေါ့ okay နော်ဆိုသူရေးတဲ့ပုံစံလေးကြည့်တော့မှ ul အဖွင့်အပိတ်သူ့ရဲ့ကြားထဲမှာ li 3ခုထည့်တာ element 3ခုထည့်တာနော်အဲ့ဆိုဒီမှာကြည့်လားဒီမှာ apple ရဲ့ banana ရဲ့ grape ကဒီမှာရှိမှလေ list ပုံစံလေးပေါ်လာအဲ့တော့ဒီကျတော့ဒီမှာခုနကဒီ BR နဲ့မတုံးဘဲနဲ့ဒီ li နဲ့တုံးလိုက်တယ်ဆိုလို့ရှိရင်နောက် line တက်ကြည့်စင်းရမလို့ပေါ့နော်ဒီမှာထည့်လို့ရနော်အဲ့ဆိုဒါကြတော့ an order list နော်ဆိုနောက်တဲ့ example ကျတော့order list ပေါ့နော် order list လေးရေးကြည့်အောင်နော် order list ကကြတော့ဒီကျတော့ဘာလဲအစင်လိုက်ရှိရမယ်ဟာနော်ဆို order list ဖြစ်တဲ့အတွက်သူရဲ့တူက o မလား o n ဆိုပြီးတော့သူရဲ့နာမည် o n နော်ဆို element ကိုရေးတာတော့ li တူတူပဲနော် okay so now let's go back to VS Code ဆိုဒီချက်ဒီအောက်မှာပဲရေးလိုက်မယ်နော်o l enter ရှယ် shortcut တစ်ခုတင်မိမယ်နော်ဆိုဒီမှာဆို li ကိုဒီချက်3ခေါက်ရေးနေရပါတော့ဒီကြောင်ဆင်းလိုက်နောက်တစ်ခုချိန်လိုက်ပါတော့ဆိုချက်တို့ဒီမှာ shortcut လေးတွေတောင်းလို့ရ li အမြောက်3ဆိုပြီးရေးလိုက်တစ်ဆက်ထဲနော် li အမြောက်3ဆိုပြီးရေးလိုက်အဲ့ဆိုလို့ရှင်တွေ့လား li 3ခုတစ်ခါလေးပေါ်လာဆိုဒီကြားထဲမှာပဲဒီချက် click ချပြီးလို့ရှင်ခုနကMinecraft ပေါ့နော် Minecraft ပြီးတော့ထားပါ PUBG Mobile Legend နော်အဲ့ဆိုလို့ရှိရင်ကျတော့ဒီမှာဘယ်လိုပုံစံလေးပေါ်လာလဲကြည့်အောင်ဆိုဒီမှာ1နဲ့3ဆိုပြီးတော့ပေါ်လာနော်အဲ့တော့ဒါဒီအပေါ်ကကျတော့ an order list ul
အောက်ကကြတော့ order list OL သူ့ထဲ element တွေနော် order list ပဲဖြစ်ဖြစ် and order list ပဲဖြစ်ဖြစ်သူ့ထဲ element တွေရေးချင်ရင် li နဲ့ရေးနော်ဆိုတာသူရေးတဲ့ပုံစံနော်ဆိုပြီးတော့ဒီချက် shortcut လည်းတင်ပေးခဲ့တယ် li အမြောက်3ဆိုလို့ရှိရင် li 3ခုနော် li အမြောက်5ဆိုရင်5ခုနော် okay ဆိုဒါဆိုရင်ဒါ activity ပေါ့နော် activity ကိုဘာသာကို practice လုပ်လိုက်တော့ပြီးတာဒီ exercise လေးကဒီချက်ဒီ screenshot ကိုရေးပြီးလို့ရှိရင်အကောင်လုံးဖြတ်ပြီးပြန်ရေးကြည့်ပေါ့နော်ဒီ screenshot တိုင်းလိုက်ကြည့်ပြီးကိုဒါမှမဟုတ်ကို idea နဲ့ကိုရေးချင်တယ်ဆိုလည်းရေးနော်ဆိုဒါကတော့ချက်တို့ရဲ့ lesson 3 assignment ပေါ့ assignment မှာပါမယ်ဆို title ပါမယ် color နော်အရောင်ထည့်ထားတဲ့ heading ပါမယ် horizontal line ပါမယ်အဲ horizontal line ကလည်းခုနတစ်ချက်တင်ပေးထားတဲ့ attribute လေးတွေတောင်းရမယ် bold text ပါမယ် italic text ပါမယ် bullet list and order list ပေါ့နော်အဲ့ဒါပါမယ် number list om ပါမယ်เนาะဆိုအဲ့ဒါတွေသုံးပြီးလို့ရှိရင်ဒီကြိုက်တဲ့ခေါင်းစဉ်ပဲဖြစ်ဖြစ်ပေါ့ favorite ဘာညာဘာညာเนาะကြိုက်တဲ့ခေါင်းစဉ်လေးကို share  assignment လုပ်ပေးရမယ် okay အဲ့တော့ဒါက share lesson 3 ရဒီလောက်ပဲပေါ့နော်